အားလုံးအဆင်ပြေပါတယ်ဒီပြိုင်ပွဲတော့ပေါ့ကို trainee တွေဘယ်လောက်ထိလေ့ကျင့်ပြီးတော့ဘယ်လိုမျိုးပြင်ဆင်ထားရမျိုးရှိမလဲကို Okay မနေ့ညအဲ့လိုမျိုးအကောင်းမွန်ပြင်ဆင်တာဘောနော်မနေ့ည training ဆင်တယ်အဲတည့်ရမှာနှစ်ခါ training ဆင်တယ်အဲတပတ်မှာ6ရက် training ဆင်ပါတယ်အဲ့ဒါပြီးတော့အဲဒီ renew နဲ့တူရဲ့လူဝင်နဲ့ကျွန်တော်လေ့ကျင့်ပါတယ် Okay ဒီတစ်ခါပြိုင်ဘက်ကပေါ့နော်ကိုဒီသူ့ရဲ့ record မှာရှောင်းမှန်းမရှိစမ်းကြီးတင်ထားတယ်ဆိုတော့အဲ့ဒီအပေါ်မှာရောအခုအနေနဲ့ဟိုဘယ်လိုမျိုးသူ့ကိုရင်ဆိုင်မှုအတွက်စီစဉ်ထားလဲကိုအဲသူကဟုတ်တယ်ဆက်နေပွဲဆုံးသူကနိုင်ဘူးပဲဒါပေမဲ့ကျွန်တော်လိုမျိုးအားကစားသမားနဲ့ကျွန်တော်လိုမျိုးလူနဲ့သူတစ်ခါမှမကစားဘူးဆိုတော့ကျွန်တော်ဒီပွဲလဲကျွန်တော်နိုင်မယ်လို့ကျွန်တော်ယုံကြည်တယ်အဲသူရဲ့ confidence အများရှိမယ်လို့ကျွန်တော်ယုံကြည်တယ်ဘောနော်ဒါပေမဲ့ဟိုကျွန်တော်ကစားချင်မှသူတည်လိမ့်မယ်ကျွန်တော်နဲ့သူနဲ့ဟို level မတူတာဆိုသူတည်လိမ့်မယ်အာဒီပြိုင်ပွဲတော့ပေါ့နော်ဟိုဘယ်အချက်ကိုအဓိကထားပြီးကောင်းလာအနေနဲ့ရှင်းပြန်သွားဖို့ရှိမလဲပေါ့Okay ဒီအဓိကသူကဟို ground fight မှာရန်ကောင်းတော့ဘောနော်သူရဲ့ jiu-jitsu ကရန်ကောင်းတယ်အဲ့ဒီညမှာအားတန်တယ်ဆိုတော့ဟိုကျွန်တော်ကဟို stand up နဲ့ကစားဖို့ဆိုပြီးတော့စဉ်းစားထားတယ်အဲဒါမဲ့သူလည်းဟိုသူက Holland ဆိုတော့သူတို့ရဲ့ဟို Holland my kickboxer ရန်ကောင်းတဲ့ kickboxer အများရှိတယ်သူတို့နဲ့သူလေ့ကျင့်တယ်လို့ကျွန်တော်ကြားတယ်အဲ့တော့အဲသူတို့လည်းဆက်မှာမဟုတ်ဘူးကျွန်တော် striking နဲ့သူတို့လည်းဆက်မှာမဟုတ်ဘူးဒါပေမဲ့အကောင်းဆုံးဆိုပြီးတော့သူနဲ့ကစားတဲ့အချိန်မှာ stand up နဲ့နိုင်အောင်ဆိုပြီးကစားမှလို့ကျွန်တော်ပြင်ဆင်တာဟုတ်ဟိုဒီပြိုင်ပွဲဟိုပေါ့နော်အကိုရှင်းနိုင်ဖို့အတွက်အကိုအနေနဲ့ဒီနေထိုင်စားသောက်မှုတွေကိုပြောင်းလိုက်လိုက်ရတာမျိုးတွေရှိလားကို weight ချလိုက်ရတာမျိုးတို့ပါတော့ပေါ့အဟုတ်ကဲ့ဒီပွဲနဲ့ဆိုတော့ weight ချရတာပေါ့နော်ဒီ middle weight ဆိုတော့ဟိုအရင်ပွဲအရင်နှစ်ကပွဲက light heavy weight မှာဆိုတော့ကျွန်တော် weight ကချရတယ်အဲ့ဒါပေမဲ့ကျွန်တော်ရှင်းမှာဟိုကျွန်တော်အတင်းမှာ diet နဲ့ pH ရတဲ့လူရှိတယ်သူတို့နဲ့အကောင်းမွန်မို့ကျွန်တော်ဟို diet ကိုကောင်းလုပ်တယ်အဲ့ဒါပြီးတော့ကျွန်တော်ဟို the meal prep company ကိုရှိတယ် the sidewalk chef ဆိုသူတို့နဲ့အကောင်းမွန်မို့ပြင်ဆင်တယ်အဲ့တော့စားဖို့တောက်ဖို့ကြီးကကျွန်တော်တိတ်စဉ်းစားဆရာမလို့ပဲနဲ့သူတို့ပေးထားစားတယ်ပေါ့နော်သူတို့ပေးရသူတို့ရထားတာကျွန်တော်တို့အစားစားအကောင်းမွန်မို့အစီအမံကင်းချထားတယ်ပေါ့နော် diet လည်းကျွန်တော် weight လည်းအခုဆိုရန်ကောင်းတယ်ဘာမှဟိုစိုးရင်ဆံမလို့ဟုတ်ကဲ့ဟုတ်ကဲ့ပါကိုဒီပွဲကပေါ့နော်ကွာငါပွဲဟိုပေါ့နော်တနည်းလောက်ရှိပြီပေါ့နော်မြန်မာပြည်သက်တွေရောကွာငါပြည်သက်တွေရောမကြည့်ရတာကြာပြီဆိုတော့ကွာငါအနေနဲ့ဒီတနည်းတော်တွင်းမှာပြည်သက်ကိုပါရီထပ်ပြီးရောပေါ့နော်ပြစီရလေးပွဲမှာဘယ်လိုမျိုးပုံစံနေနဲ့ထပ်ပြီးရောပြည်သက်ကိုပြဖို့အတွက်စီစဉ်ထားရမျိုးရှိလဲရှင်ဟုတ်ကဲ့ဒီနှစ်အတွင်းပေါ့နော်ဒီကိုရိုနာဗိုင်းရပること okay. ဲ့အတွင်းဒီဟိုပွဲတွေမရှိတဲ့အတွင်းမှာကျွန်တော်ပို့ပြီးတော့ကောင်းတဲ့အားကစားသမားတယောက်ဖြစ်အောင်ကျွန်တော်စူးစမ်းရတယ်။ပို့ပြီးတော့ကောင်းတဲ့ fighter တယောက်ဖြစ်အောင်ဆိုကျွန်တော်စူးစမ်းရတယ်။ဟိုကျွန်တော်အားနည်းချက်လေးမရှိအောင်ဆိုပြီးကျွန်တော်စူးစမ်းတာဆိုတော့ပို့ပြီးတော့ကောင်းတဲ့ဟို Burmese Python လာမယ်လို့ကျွန်တော်ယုံကြည်တယ်။ဟုတ်ကဲ့ပါအကိုပြီးတော့လေနောက်တစ်ခုကပေါ့နော်ဟိုဒီပြိုင်ပွဲကဟိုလုံးဝပြိသက်မပါပဲပေါ့နော်ကွင်းပိတ်လည်းဖြစ်ဖို့များရတယ်ပေါ့နော်။အဲ့တော့ကောင်းကအနေနဲ့ရောပြိသက်တွေမပါပဲဖြစ်နိုင်ကစားမှာဖြစ်တဲ့အတွက်ကြောင့်ဘယ်လိုမျိုးဟိုပြင်ဆင်ထားတာမျိုးရှိလဲပေါ့ပြိသက်တွေမပါပဲနဲ့ကစားမှာဖြစ်တဲ့အတွက်လေဟုတ်ကဲ့အဲ့ဒီ covid ကြောင့်ပြိသက်မပါရင်မပါဘူးเนาะဒါပေမဲ့ဟိုကျွန်တော်တို့အတင်းသားကြီးပြိသက်မပါရင်ပွဲမှာသူတို့ကစားတယ်အဲ့တော့သူတို့နဲ့ကျွန်တော် live သွားဆိုတော့ကျွန်တော်တော့မစမ်းပါဘူးเนาะအစ်စမ်းမဟုတ်ပါဘူးကျွန်တော် corner man အနေနဲ့ပေါ့เนาะကျွန်တော်တင်ငယ်ချင်းတွေကစားချင်းမှာကျွန်တော် live သွားတယ်အဲ့တော့သူတို့ရဲ့ဟိုပွဲအထက်မှာပိတ်သက်နေမရှိတဲ့ပွဲအထက်မှာသူတို့ကစားရပါဘူးเนาะအဲ့ဒီအချိန်မှာလည်းကျွန်တော်စမ်းတော့သိတော့မစမ်းပါဘာမှမကြည့်ပါဘူးကျွန်တော်စိတ်မှာတော့ဟုတ်ကဲ့ပါဟိုပိတ်သက်တွေရောကောင်လာအနေနဲ့ဒီပွဲနဲ့ပတ်သက်ပြီးဘာတွေများသတင်းစကားတွေပေးခြင်းတွေလဲရှင်အရင်ရင်ခုန်ရမယ့်ပွဲဖြစ်မယ်လို့ကျွန်တော်ယုံကြည်တယ်အကောင်းဆုံးကျွန်တော်ပြင်ဆင်ထားပြီဒီပွဲမှာလည်းဟိုကျွန်တော်ဆက်ပြားပြီးပါဒီပွဲကိုလည်းကြည့်ပြီးပါဟိုအောက်တိုဘာ30ရက်နေ့မှာအဲ့ဒါပြီးတော့ကျွန်တော်ရှူတောင်းပေးပါအားလုံးပြိတက်တွေအားလုံးအရန်ဂုံယူနိုင်အောင်ဆိုပြီးကျွန်တော်ကြိုးစားမယ်ဟုတ်ကဲ့ပါဟိုမြန်မာပြိတက်တော်တော်များတော့ကောင်းလာရဲ့ကျမကြီးချင်းတွေကိုအရန်ကိုစိုးရင်ကြားရပေါ့နော်အဲ့ဒီအတွက်လည်းသူတို့အတွက်လည်းဒီပြောပြပြပါအောင်ရှင်ကျမကြီးချင်းတွေလေးပေါ့ကျမကြီးနဲ့တော့ဘာမှစိုးရင်ဆရာမလို့ပါဘူးနော်ဒီ covid ဖြစ်တာဂျွန်လမှာဖြစ်တယ်ဆိုတော့အခုကဟိုအောက်တိုဘာရှိဆိုတော့ဘာမှစိုးရင်ဆရာမလို့ဒီပွဲတက်ဆိုပြီးတော့ကျွန်တော်အကောင်းဆုံးဟိုပြင်ဆင်ထားတယ်အကောင်းဆုံးကျန်းမာဆိုကျွန်တော်စူးစမ်းထားတယ်ဟို weight the strength and conditioning အားလုံး
ပို့ပြီးတော့ကောင်းတဲ့အားစားသမားတယောက်ဖြစ်အောင်ဆိုပြီးကျွန်တော်ကြိုးစားထားဆိုတော့ပိတ်သက်တွေစိတ်ချပါအမ်စိတ်ချပြီးတော့ကောင်းမှုမကြည့်ပြပါအမ်အားလုံးအရင်ကျေးဇူးတင်အားလုံးအရင်ချစ်ပါတယ်ဟုတ်ကဲ့ပါကိုကျေးဇူးအများကြီးတင်ပါတယ်အခုလိုချိန်ပေးပြီးတဲ့အတွက်ကိုဟုတ်โอเคပွဲချင်းပါ